အောက်လာစနေနေ့မနက်ပိုင်းကမန္တလေးတိုင်းမြင်းညံမြို့အမှတ်လေးရပ်ကွက်မှာတနက်ပြက်ခတ်မှုဖြစ်ပွားခဲ့ပြီးအသက်တနှစ်အရွယ်ကလေးငယ်တဦးကြီးစံထိမှန်သေဆုံးသွားပါတယ်။အဆိုပါကလေးငယ်ဟာဦးကောင်းနဲ့ဝမ်းပိုင်းမှာကြီးစံထိမှန်ကသေဆုံးသွားတာဖြစ်ပြီးကလေးငယ်ရဲ့ဖခင်ကိုငိမ့်ချန်းဆိုသူနဲ့အခြားမျိုးသမီးတဦးကြီးစံထိမှန်ကတန်ရာရခဲ့တယ်လို့အမှတ်လေးရပ်ကွက်မှာနေထိုင်သူအမ
စ်သွားတာဖြစ်ပြီးအခင်းဖြစ်ပွားချိန်မှာရက်ွက်အုပ်ချုပ်ရေးမှူးဦးထွန်းထွန်းဦးရဲ့နေအိမ်ရှိလက်နက်ကင်နေရှိနေတယ်လို့သူကဆက်ပြောပါတယ်ဒီလိုမျိုးဆောင်းနေဆောင်းမို့ဒီလိုဒီလိုပြောမယ်အဲ့လိုတော့ပြကြမှာဒီမှာဟိုစစ်တက်လာတော့မရှိဘူးတော့ဆောင်းအဲ့လိုရောင်းနေတာအဲ့ဒီစုပ်ဆောင်းနေပေါ့လေအိမ်ကနေကြည့်ပြီးတော့သူကဆိုင်ငယ်လေးတော့အိုင်လန်ကလည်းပဲဆိုင်ငယ်ရှိမောင်းပြီးတော့သူကနောက်ထပ်ဖုံးဆက်တာနောက်ထပ်စစ်သားတွေရောက်လာတာဒါပေမဲ့အခြားမြေးချန်မျိုးကန်တူပြောတာကတော့ရက်ွက်အုပ်ချုပ်ရေးမှူးဦးထွန်းထွန်းနဲ့အဖွဲ့ကနေအိမ်ကိုထမင်းစားပြန်လာစဉ်အခင်းဖြစ်ပွားရနေရာအရောက်ဆိုင်ငယ်နဲ့လူ၃ဦးကိုတွေ့လို့ PDF မှတ်နဲ့မှာရင်ပြစ်ခတ်ရမှာလန်တွင်းရှိနေသူကလေးငယ်အပါဝင်အခြားလူတွေကိုထိမှန်ခဲ့တာလို့ဆိုပါတယ်ကိုရိုင်းတနက်နဲ့ပြစ်ခတ်ခံရပြီးအသက်တစ်နှစ်အရွယ်တမီးငယ်ကိုဆုံးရှုံးခဲ့သူကိုငင်းညက်ဟာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ကိုထောက်ခံသူတဦးလို့သိရပေမဲ့မြမအောင်နေနဲ့တီးကြအတီမပြုတ်နိုင်ပါဘူးပြစ်ခတ်မှုဖြစ်ပွားပြီးနောက်ရကြေးအုပ်ချုပ်ရေးမှူးအိမ်ရှိကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်လာပြီးဖျက်သွားဖျက်လာလူတွေကိုလက်နောက်ပစ်ဒူးထောက်ခိုင်းတာကြောင့်နဲ့အနီးနားရှိအိမ်နီးချင်းတွေလည်းစိုးရိမ်နေကြကြောင်းသိရပါတယ်တနက်ကြီးစံထိမှန်ပြီးတေဆုံးခဲ့တဲ့တနည်းရွယ်မိန်ကလေးငယ်ရဲ့ရုပ်လောင်းနဲ့ဒဏ်ရာရရှိသူနှစ်ဦးကိုပြည်သူ့စေယုံကိုယနေ့မနက်ပိုင်းကပို့ဆောင်ပေးခဲ့တယ်လို့မြင်းညံမျိုးမှအဖြူရောင်လက်များလူမှုကွန်ရက်အသင်းတာဝန်ရှိသူကပြောပါရယ်တနက်ပြစ်ခတ်မှုနဲ့ပတ်သက်လို့မြင်းညံမျိုးကန်၄ဦးထက်မနည်းကိုမြမနောင်းကဆက်သွယ်မေးမြန်းခဲ့ပေမဲ့အသေးစိတ်အခြေအနေကိုမသိရသေးပါဘူးခင်ဗျာ